โอเคอารมณ์เป็นยังไงบ้างเนี่ยจำได้ไหมเป็นยังไงบ้างเจ้าดีนี่กูเหนียวอีกตอนเนี่ยเจ้าอย่างเราเจ้าดีอัพไลน์วิชาสก็ต้องจัดเป็นการคู่สองเงินเป็นยังไงบ้างกูปาวินเดนเลยก็ต้องเส้นมาเส้นก็ตอนนี้เป็นยังไงเราเช็คงานเจ็ดยังไงเข้าไปเจ้าเราลงเงินเจ้าดีต้องมาลงกันไป online visa business training kumaro apply visa atong cha tu dina sura ba le business visa chano che kan tu dina sura ba le sura ba tu le bon ba ba le chano ho share tha mi ba le chu do mi su mi ba le page vita phit ba le chano di ni ma ro chano di apply visa process ba dinia ni ho atong cha tu dina tu ho sao ya ma หนึ่งส่วนบางเจเนอเรชั่นอาจจะเจ้าเปลี่ยนแปลงไม่ออกก็มาขึ้นไปโอเคป่ะแล้วส่วนที่เราเชื่อในเสถียรภาพเนาะเจ้าดีต้องใช้ตัวดีนะที่คุณเจ้าเราสั่งเองโอ้สั่งเองต่อเลยเข้ามาจ้าเองเจ้าเราใช้ตัวดีนะอยู่สั่งเองดูบ้างไหมเสถียรดีไหมเนี่ยเจ้าเราตีใช้จ้าตั้งแต่ยังมาน้ำเพียงเจ้าอย่าง อารมณ์เจตนาหรือพอทุกข์ด้วยแต่ดูเรื่อยๆที่เราไม่ต้องมาในสุราบางคนจะรู้แต่ดูแบบนั้นแต่เส้นเด่นในที่ที่ดูมาแต่เนี่ยเป็นยังไงเนาะมาที่ตุลีนาดีลีนาหูเราไหนกับบาจังเป็นเจตนาหรือพอทุกข์บาเนื้อเฉลี่ยชีวิตเราอารมณ์เราจะอยากอะไรอยากอะไรสุราเขาตีชะตั้งแต่เขาเลิกไป Define your research topic title clearly ดีกว่าถ้ายังไม่จีบอะไรดีลีลาก็ยังอะไรยังอะไรก็ถ้าดูอยู่จู่ชิมาเลยสุดาพระมาองค์กากานานาตีดีเช่นจะตีดีจีบอะไรถ้าพระมาองค์เส้นแบบเด็กโอเคพระมาองค์เส้นนั่นแบบเด็กยังมีส่วนเราดูเรื่องเส้นเรื่องก็จะยาวดูเรื่องเส้นเรื่องเราบาเลยสุดา Scan existing information Scanning send existing documents. Then you have literature review by Chudo authority in the Yon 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 ลีน่าเราเลยเจ้าเนี่ยอุปมาเนี่ยมันยังไงมาอารมณ์อยู่อารมณ์อยู่สัตว์สิ่งสิ่งสภาพอยู่ในสายอยู่ทุกโลกนี้เลยสุราลีน่าเลยเขาจะคู่เส้นเดียวกันแต่แบบนี้สุยาวาจูดูเรื่องเส้นมาจนเราคุณน่าจะเชื่อเลยเชื่อเลยดูลีน่าเลยว่าอุปมาทับไปยังยังมันยังไงมาสภาพอยู่ในปัจจุบันเป็นยังไงเนี่ยลีน่าทำแบบนี้อุปมาไม่ว่าจะมองที่ใดเดี๋ยวจะยังมีที่ใดมาบาสภาพอยู่ในสาย เบียร์ดีมาอารมณ์นี้น่าจะโตเลยเดี๋ยวเราต้องใส่ละทรานสฟอร์มเมเตอร์บรูเกสติ้งเป็นยังไงล่ะทุกคนนี่เราไม่รู้สิเบียร์ว่าอะไรกันเบียร์ทำอะไรสามีเจ้าเราเสียดีเลยทำอะไรให้ได้โอ้โหชาวบ้านเราที่จะเจ้าอะไรที่ไหนเนี่ยเปลี่ยนเบียร์อะไรมาติดทำอะไรแต่ดูเจ้าเราตุ้มยาหรือลีลาดีเลย เจ้าเนี่ยชีไรเนี่ยพี่นุ่นเชนอันนี้เจ้าเนี่ยอยู่ชาวพิพัฒน์ทุกอย่างเลยทีนี้เจ้าเราเส้นเต็มมาตั้งแต่ทวีตาคุณลีลาชาวพิพัฒน์ทุกเมื่อเจ้าเนี่ยไปไหนอยู่ตัวเมื่อพอทุกเมื่อควรเชนทุกเป็นผู้เส้นทางในสุราเส้นเนี่ยทีเจ้าเราสติในแบบสเต็ปในแบบทุเรศมาเนี่ยนะคะเลยเจ้าเราว่าตั้งแต่ทวีตาพี่มาโอเคแต่ส่วนเจ้าเส้นเต็มส่วนในบีบีเส้นในเดียวกันเจ้าเส้นตรงกว่าเอาไปเนาะ เจ้าเราสเต็ปนั้นมันทรีอะพาร์ทุกคนเลยแพลนยูอาร์รีซอสทัสแอนด์แมทเตอร์ยังยี่ห้ออะไรเจ้าเราเบียวจะอะไรแพลนนี้เป็นเพรสเบอร์เรชั่นเจ้าเรามีแมネจเมนต์มาเลยยังยี่ห้อรู้ยี่ห้อกิจกรรมมีมาสู่เจ้าเราซีซันยี่สิบเจ็ดเนี่ยกิจกรรมเนี่ยเจ้าเราเตรียมตัวอย่างเซ็ตเอาไว้เช่นมาเลยเตรียมตัวอย่างมาสู่เช่นรีซอสดีเวลลอปเมนต์แพลนคุมมาส่วนแพลนข้างในมามาดาที่สอบทวีดา design statement ที่ชาวทวีดาส่วนเจ้าเราเบียวอย่างอะไร at least
75-80% ကကျွန်တော်တို့ကပြင်ဆင်ထားပြီးသားလို့ပြောလို့ရတယ်။ Okay ကျွန်တော်တို့အဆင့်3 plan ဆွဲပြက်လက်လက်ပြီးတော့လုပ်လို့မရဘူးပေါ့ဗျာ။ Okay အဲကြောင့်အဆင့်နံပါတ်3မှာ plan your research tasks and methods လို့ပြောရစီမှာဘာလို့ပြောချင်တာလဲဆိုတော့ Okay အဆင့်နံပါတ်1အဆင့်နံပါတ်2မှာကျွန်တော်တို့ကတေချာသတ်မှတ်ထားပြီးဆိုတာနဲ့နံပါတ်3အဆင့်မှာကိုရှာဖွေပေါ်ဖို့လိလာမဲ့အကြောင်းအရာကိုကိုရှာဖွေပေါ်ဖို့လူတဲ့တင်းအချက်လက်တွေကိုရဖို့ရတွေ့မဟုတ်ဘလို့နီးနာတွေကိုတုံးပြီးတော့ရှာဖွေပေါ်ထုတ်ပါမယ်ဆိုရင်အစီအစဉ်ရေးဆွဲခြင်းကအရေးကြီးပါတယ်ပြောရရင်တော့ကိုသွားလို့လည်းပန်းတိုင်းနံပါတ်1နဲ့တိောက်ပြီးပြီနံပါတ်2နဲ့ချေဘာရတော့ဘလို့ရှိတယ်မတိတိတတ်ပါတိတိတတ်ပါအစ်စ်နဲ့တိပြီးဆိုရင်ကိုသွားမဲ့ပန်းတိုင်းကိုရှာဖွေပေါ်ထုတ်လို့လည်းပြတ်တာissue ဒီအကြောင်းအရာကိုတွားဖို့ရပန်းနဲ့ရောက်ဖို့ရတယ်ဘလို့မျိုးသောအစီအစဉ်နဲ့တွားမလဲဆိုတာကိုသတ်မှတ်ရတာဆင့်နံပါတ်3ပါအရင်ကြီးကြည့်ပါလေအခုနဥပမာကိုကျွန်တော်တို့ဆက်ပြီးတော့ဥပမာပြီးပြောရရင်အမေနိုင်ငံမှာစိုက်ပျိုးနေတဲ့စပါးမျိုးတွေပေါ့လူပဲပေါ့ဘာမှရှိတယ်ဗယာဒီမှာအဲဗန်နီစနစ်နေတဲ့စိုက်ကလေးဘောဆုံးပတ်ဒီဆမ်မတ်ပဒီပါဖွက်တော့နေဘလောက်ရှိကြလေဆိုတော့တိကိုရှောင်းပေါ်ထုတ်ခဲ့တာကိုဘာဒီဆိုရနဲ့အပ်တီရလေအပညာရှင်ကစနစ်မှာရှောင်းပေါ်ထုတ်ခဲ့တဲ့ literature review ရ document review ရထားလာပြီဆိုတာနဲ့ကိုယ့်ရဲ့လေ့လာတဲ့ပန်းတယ်ကိုသွားဖို့ကိုရဖို့ဟာကိုကြတော့ဘယ်လိုနည်းနဲ့အောင်တုံးတယ်လဲ interview နဲ့သွားမလားဘာသာမို့လဲ online skill နဲ့အခုဆိုရင်ကျွန်တော်တို့ covid 19လို့ဖြစ်တာဆိုတော့ zoom based meeting နဲ့သွားမလားfocus group discussion in the lomala anelama dilala lelama dilala lu tuwa le so ne methods ni nina ko ya ni jano a te cha si yin so de sin number 3 ma de ma jo sample kaisa le luna yui la ba me lu methods de lu channel ni research tools de tong de so da si yin yui so da number 3 sin ta yin ji ba le okay jano sin number 3 jano lu di jano go set de cha bi sin number 2 si yin de documents de information de scan ko bi so ne number 3ပလန်ရစပြီဆိုတော့နံပါတ်၄ဆင့်ပေါ့ပါ Okay နံပါတ်၄ဆင့်ကဘာလို့လဲခုနကကျွန်တော်တို့အစီအစဉ်တွေဆွဲပြီးဒီလူနီးနားတွေတုံးမယ်ဆိုတဲ့ဟာတွေကိုကျွန်တော်တို့အဲ့မှာအကောင့်ထဲပုံပို့ကြာ collect analyze interpret table Okay ဒါရှိလာတဲ့ချက်လက်ဒီဆွဲထားတဲ့အစီအစဉ်တိုင်းရဲ့ကျွန်တော်တို့ကလုပ်ပြီးအကောင့်ထဲပုံနေတဲ့နံပါတ်အိုက်တင်တဲ့ချက်လက်တွေကိုခရီးရောက်ရောက် efficient ဖြစ်သွား effectiveness ဖြစ်သွားဘယ်လိုတော့အတူတူနဲ့တော့အလိုအစ်ကိန်းချီတယ်လို့ကောက်ဒီမှာစဘာအကြောင်းညီညီအကြောင်းဒီမှာနိုင်ငံစဘာမျိုးနဲ့အကြောင်းတိထားတဲ့လူတွေနဲ့တုံးကောက်ပါလားအခုမှစဘာဆိုတာအခုမှညီမှုတဲ့လူတွေနဲ့ကိုင်းနေခင်းနေကိုဆင်ပါဒါလည်းရေးပြီးပါတယ်ဒါမှအိရှာမန်နေဂျ်မှာပါသွားပြီပြီးလို့ရှိရင်အဲ့ဒီလိုချက်လက်တွေကဘယ်လိုပြောတာဟာထွက်နှုတ်လို့ပြောလိုက်တယ်ဟာထွက်နှုတ်နေရာထွက်တယ်ဘယ်လိုချက်တွေပြောတာတေကောက်ကိုချက်တွေပြောတာမိုင်းကောက်ကိုချက်တွေပြောတာရန်ရတဲ့ချက်လက်တွေကဘယ်လိုလေးပဲဆောင်နေကြလဲ။ဒါလေးကျွန်တော်တို့ဒီတော့ analyze လုပ်လို့လာတယ်။ပြီးရင်ရန်ရတဲ့ချက်လက်တွေ interpret လုပ်လို့လာတယ်။လူရဒီပါတော့ဘယ်လိုနည်းစနစ်ကိုစိုက်ပြီးတော့ဘာစပါးမျိုးတွေလုပ်တာလဲ။ဒီအောင်တိုင်းမှာဆိုဥပမာပြပြောရရင်အချုံမျိုးတွေအကျန်းတွေစိုက်တယ်။ရန်နာပူလာ။ automotive data မှာဆိုရင်တော့ size စနစ် or type of land type of water source ဒီပေါ်ရာဒီလိုလိုက်လို့ဘယ်လိုစပါးမျိုးစိုက်တာ။ or တောင်ရစပါးဘယ်လိုနည်းနဲ့ဆိုင်တာဖွင့်လို့ကဘယ်လောက်ရှိတာတေကောက်ဘေးစက်ဩ60ပြောတာ3ကဘေးစက်ပြောတာ2ကဘေးစက်ပြောတာစပ်ပြီစပ်ပြီရရှိလာတဲ့ချက်လက်တွေ collect ရောက်လာတောက်ရောက်တောက်ယူရရှိလာတဲ့ချက်လက်တွေ analyze လုပ်တာအရင် interpretation by now ဘယ်လိုမျိုး interpret လုပ်လဲဘယ်လိုမျိုး analyze လုပ်လဲဆိုတဲ့ဟာကိုတေးသေးချာချာကကတာကစုံပြတ်စီစဉ်ထားတဲ့စစ်ကိုအစ်စ်နံပါတ်လေးလို့ပြောပါ Okay အခုနောက်ဆုံးအစ်စ်အစ်စ်နံပါတ်လား okay ya shi la bi taw le kaw la bi interpret le lou la bi phat la le reset chi di lo le yo processing analyzing lou la bi phat la le output data le yo ya la a sin khan da le yee bi lo di dai de pho la okay a sin number 5 sin a thau pyan jin ya bu publish lou ko disseminate lou ko do la ba chano a che le kaw da le che le di dai chaung khu pha lo ya bu chano lo apply reset lou pyo de tham pyo ni so chano lo a lo at de client ရှိမယ်ဒါမှမဟုတ် decision maker ရှိမယ်ကျွန်တော် planning ဆွဲမဲ့ decision နဲ့ business owner တွေစသဖြင့်သူတို့ကတက်လာတဲ့ချက်လက်တွေကိုတက်ဆိုင်တာ decision making role မှာရှိတဲ့သူတွေကို
အချက်လက်တွေကျွန်တော်စဉ်းစားစာပြန်ပြင်မယ်ဘယ်လိုပြင်ပြင်မလဲဘယ်လိုပြင်ရအောင်အော်တနည်းနဲ့ကျွန်တော်တို့ပုံမှန်အပြင်ရရှိလာတဲ့အချက်လက်တွေကို report တွေကိုစဉ်းစားစာတွေပြင်ပြတယ်ဒီနေ့ကျွန်တော် workshop အလုပ်အစုံတွေပဲလုပ်ပြီးကမှတက်ရောက်လာသူတွေရဲ့ feedback suggestion တွေယူပြီးတော့ကျွန်တော်တို့စဉ်းစားစာ revise modify တို့ပြီးတော့ pack up လာပြည့်စုံတဲ့ပြည့်စုံအောင်ကျွန်တော်ရှိတော့ဘောင်းသွားနေပြီးတော့အာဘော်ရီအမြင်တွေကိုထုတ်ယူတဲ့စင်တွေလုပ်တယ်ပြီးတော့နောက်ဆုံးပိတ် application ချပြတဲ့သူများအားလုံးကိုချပြတာထုတ်ပြန်ပြန်ရလို့လုပ်တာဒါဆင်တစ်ပတ်ပါပါ Okay အခုကျွန်တော်ညွှန်ပြသွားတဲ့အပိုင်းကျွန်တော်တို့ဒီ apply research လို့ပြောတဲ့အသုံးချသူတွေကသူဆောင်ရွက်နေတာပါပါတဲ့စင်မားစင်အကြောင်းပြန်ပြီးကျွန်တော် surprise ပြန်လုပ်ပြပါမယ်ကျွန်တော်စင်နံပါတ်1အနေနဲ့အကြီးဆုံးကဘာပဲအကြောင်းရအောင်ကြည့်တာပါလေ။ဘာလေးလာရဲ့ဒီချက်ကောင်းစီရပါလေဆိုတော့ကိုယ့်ရဲ့ group study ချက်ချပါ။အစ်စ်နံပါတ်1ချင်းကြီးတာအကြောင်းအရာချက်လက်တွေကိုပြန်လဲဖတ်ရှုတုံ့တက်စုဆောင်တာလုပ်တာပါ။အစ်စ်နံပါတ်3ကိုယ်စည်းဆွဲထားတဲ့ကောင်းစဉ်ပန်းနိုင်ကိုရောက်ပွားမဲ့ plan အစီအစဉ်ရည်ဆွဲမှုဘယ်လို plan လုပ်ထားလဲအလုံး methods နီးနာတွေတောင်းပြီးတော့ရှောင်းပေါင်းလို့လဲဆိုတာကိုကျွန်တော်တို့တက်မှတ်ကအစ်စ်နံပါတ်3ကွင်းထဲကိုဆင်တာ parameter source ရအောင်ကောက်တာရလာချက်လက်ကို analyze လုပ်တာစဉ်းစားတာပြီးရင် interpret လုပ်တဲ့ဆင်ရနံပါတ်4ပါဘယ်လို method တွေတောင်းလဲဆိုတာကိုကျွန်တော်တို့ပြေချာချာပြောတာစဉ်းစားထားတာဆင်နံပါတ်4နောက်ဆုံးလေးဆင်နံပါတ်5ကရရှိချက်လက်တွေကိုဒီတိုင်းမထားဘူးတင်ပြတဲ့တင်ပြထိုက်တဲ့ကိုယ့်ရဲ့ client တော်လကောင်း decision maker တို့မှစဉ်းစားသူတွေကိုတင်ပြဒီနေ့ကျွန်တော်တို့အစီအစဉ်ကပြည့်ဝခြင်းဆရာဆက်လက်ကံအားဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးသွားတာကတော့ apply research လို့ပြောတဲ့သူတွေအသုံးချသူတွေနဲ့သူဆောင်ရရမှာရှိတဲ့ခြေလိုက်တဲ့ပါတဲ့ပါလိုက်တဲ့အစီအစဉ်အကြောင်းပဲဖြစ်ပါတယ်အဲကျွန်တော်ရဲ့ဒီvideo clip ကိုဒီကြားဖြင့်သူတွေနဲ့ဆင်ဝင်စားတဲ့တော့အမှငွေလူငယ်များအတွက်အကျိုးဆုံးတရားလက်ရှိမယ်လို့ပြောနေပါတယ်အနောက်အောင်ရမှာလည်းဒီခုလို့သူတွေနဲ့ဆက်ဆက်တဲ့အခုတပြေတော့ blind research အလုပ်ကြသူတွေတန်းနဲ့ဆက်ဆက်ပြီးအကြောင်းအရာတွေကိုပြန်လည်မျှဝေပေါ့လို့ရှိပါသေးတယ်။အားလုံးကျွန်တော်ဗီဒီယိုကြည့်ရဲ့ကျေးဇူးများရှိပါသေးတယ်။